ကဲကိုထဲလွေဦးရေဒါကတော့ဒုတိယအကြိမ်တွေ့တာပေါ့ဒုတိယအကြိမ်တွေ့တဲ့ဆိုတဲ့အခါမှာကျွန်တော်တို့ကပြောစရာရှိတဲ့အခါကျတော့ပြောစရာတွေလည်းဖြစ်လာဘာလဲဆိုတော့ MCN သတင်းဌာနပေါ့အမျိုးသားပိုင် MCN သတင်းဌာနဆိုပြီးတော့ဒီဗမာပြည်ထဲကနေလွှင့်နေတဲ့သတင်းဌာနတစ်ခုရှိတွေ့မိတယ်ဟုတ်တယ်ဟုတ်ကဲ့အဲ့မှာအမျိုးသားပိုင်ဆိုတာဘယ်အမျိုးသားတွေပိုင်တာလဲတော့မသိဘူးအမစစ်ဘူတွေပဲပိုင်လာလားခရိုနီတွေပဲပိုင်လာလားဘသူတွေပိုင်လာလဲဒါတော့ကျွန်တော်မသိဘူးအမျိုးသားပိုင်တော့အမျိုးသားပိုင်ပေါ့အဲ့ဒီမှာကဒီဟိုဗမာပြည်ကွန်မြူနစ်ပါတီကနေလက်နဲ့ချပြီးတော့စစ်တပ်နဲ့ပေါင်းပြီးတော့ဒီရိုဟင်ဂျာအရေးမှာမာစတာမိုင်းလုပ်ခဲ့တဲ့သူတွေရှိဗမာပြည်ကွန်မြူနစ်ပါတီကနေပြီးတော့လက်နဲ့ချတယ်ပြောတယ်ရခိုင်အစွန်းရောက်တွေကိုမြှောက်ပေးတယ်ရခိုင်အစွန်းရောက်တွေနဲ့ပေါင်းတယ်ဗမာပြည်ကွန်မြူနစ်ပါတီကလူတွေရှိဒီလူတွေကအချိန်ကြာလို့ရှိရင်ဒါရိုဟင်ဂျာအရေးမှာတရခံဖြစ်ခင်မဲ့လူတွေပေါ့ကျွန်တော်တို့ကအခုတရခံလို့ပြောလို့ရှိရင်သမရာကြီးဦးထင်ကျော်ကလုပ်တယ်ညဒေါ်အောင်ဆန်းစုကြည်အစိုးရကလုပ်တယ်စစ်တပ်ကလုပ်တယ်ရခိုင်အစွန်းရောက်တရားလုပ်တယ်ပြောတာဒါပေမဲ့ဒေါ်အောင်ဆန်းစုကြည်အစိုးရခဏလေးပေါ့နော်ကိုထေလူတမိုင်းကြောင်လေးရှင်းပြတာပါရရပြောဒေါ်အောင်ဆန်းစုကြည်အစိုးရတက်လာတဲ့အချိန်မှာဒေါ်အောင်ဆန်းစုကြည်ကဂတိပေးထားတယ်အဲ့ဒါဘာလဲဆိုတော့အေယာဝတီမြစ်စုံစီမံကိန်းကိုပြည်သူလူထုကိုပွန့်ပွန့်လင်းလင်းချပြမယ်ဖျက်သိမ်းမယ်ဆိုပြီးလုပ်တာတယ်ဒေါ်အောင်ဆန်းစုကြည်အစိုးရကိုပြည်သူတွေကလည်းထောက်ခံတရုတ်ကိုလည်းအဲ့ချိန်မှာပြည်သူတွေကအသက်ကုန်ဘယ်လိုပြောမလဲဆိုတော့မကျင့်တဲ့စိတ်တွေမခံကျင်စိတ်တွေဝင်နေအဲ့တော့ကျွန်တော်တို့ကတည်တည်ချာချာပြန်ပြီးတော့တွက်မယ်ဆိုလို့ရှိရင်ဒီရိုဟင်ဂျာအရေးမှာစစ်တပ်ကတရုတ်ကဗမာပြည်ကွန်မြူနစ်ပါတီကလက်နက်ချတွေရဲ့လက်နက်မချတဲ့လူတွေရဲ့ဓာတ်တွေဟာစစ်တပ်နဲ့ပေါင်းပြီးတော့လုပ်တဲ့ကိစ္စ။ဘာဖြစ်လို့လဲဆိုတော့ဗမာပြည်မှာရခိုင်အရေးကိုလူတွေစိတ်ဝင်စားရင်အေယာဝတီမြစ်စုံကိုသူတို့လုပ်လို့ရကောင်းရမယ်လို့လည်းသူတို့တွက်ကောင်းတွက်မယ်။တကယ်လို့ရခိုင်မှာရိုဟင်ဂျာတွေပြေးသွားရင်လည်းတရုတ်ကသူ့အနိုင်ကြီးပဲ။အဲ့ဒီလိုတွက်တာ။ဒါပေမဲ့ကျွန်တော်တို့ဗမာပြည်သူတွေကသတိတရားရှိတရုတ်လှုပ်ချင်တာလှုပ်တိုင်းကိုပါမသွားဘူးဗမာပြည်ကွန်မြူနစ်ပါတီကပြောဟိုတရုတ်လက်အောက်ခံဗမာပြည်ကွန်မြူနစ်ပါတီကလူတွေပြောတာပြောချင်တိုင်းပြောတာလည်းပါမသွားဘူးတရုတ်လော်ဘီတွေပြောတိုင်းပါမသွားဘူးပေါ့ပါမသွားဘူးဒါကဘယ်သတင်းဌာနဖြစ်လဲဆိုတော့ဒီ MCN သတင်းဌာနဖြစ်နေဟုတ်ပြီအဲ့ဒီအဲ့ဒီ MCN သတင်းဌာနမှာသူတို့ကလူကောင်းတွေကိုလည်းမေးတယ်လူဆိုးတွေကိုလည်းမေးတယ်သတင်းဌာနပြီပြီတော့သူကလှုပ်တယ်ဗျဒါပေမဲ့အဲ့ဒီမှာဘာတွေပါလာလဲဆိုတော့လူမျိုးကြီးဝါဒလူဟာမျိုးပါလာဒါကိုထဲလူဦးနဲ့ကျွန်တော်လည်းပြောမယ့်ကိစ္စအဲ့ဒီကိစ္စသိအရေးကြီးတယ်အဲ့ဒါဘာလဲဆိုတော့ဆရာဦးကြီးမြင့်နဲ့ MCN သတင်းဌာနကသတင်းတင်ဆက်သူပေါ့ Editor နဲ့စကားပြောတယ်ဆရာဦးကြီးမြင့်ပြောတဲ့ဟာတွေအကုန်လုံးကပုဂ္ဂိုလ်ရေမုံနီးတာလည်းပါရင်ပါမယ်ပုဂ္ဂိုလ်ရေအစွဲရှိတွေလာတယ်ပါရင်ပါမယ်အခြေခံဥပဒေကိုဗမာပြည်ထဲမှာလွတ်တော်တွေကဘလို့မှပြင်လို့မရဘူးလို့ဘာလို့သူပြောသွားတာမှန်တယ်။ဒါသူ့မှာလည်းအမှန်နေပါတယ်။သို့တော့သူကအဲ့မှာပြောလာတာဗာလဲဆိုတော့ဒီရိုဟင်ဂျာရဲခင်းတွေမဖြစ်ခင်မှာ1940နဲ့50ကြားထဲတွေမှာပေါ့ဗမာပြည်လွတ်လပ်ရေးမရခင်စကြာလွတ်လပ်ရေးရပြီးတဲ့စကြာမှာဒီရခိုင်ပြည်နယ်ဘက်မှာမူဂျာဟီတင်တို့ဘာလို့ဆိုတာတကယ်ရှိခဲ့အဲ့တော့ तू อ่ะရွာပေါင်း900ကိုမီးရှို့သွားတယ်တော့ तू อ่ะအတိအကျတွေပြောလာတယ်ဟုတ်ချင်လဲဟုတ်ပဲမဟုတ်ချင်လဲမဟုတ်ဘူးကျွန်တော်တော့မသိဘူးအဲ့တော့ကိုထဲလူအဲ့ကိစ္စနဲ့ပတ်သက်ပြီးဘာတွေသိကိုထဲလူအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘာတွေပြောချင်လဲကျွန်တော်တို့ပြည်သူလူထုနဲ့လူငယ်တွေကိုအမှန်တရားသိဖို့အတွက်ပြောပြဖို့လို့တမိုင်းဆိုတာကျွန်တော်တို့လိမ်လို့မရဘူးတမိုင်းဆိုတာလူတိုင်းသိတဲ့နဲ့သို့တော့အခုအချိန်မှသိတဲ့လားပြဿနာတွေဖြေရှင်းတဲ့အချိန်ကျမှသိတဲ့လားသမိုင်းဆိုတာသီးဖို့ကတော့အချိန်ကတော့စောင့်စရာမလိုဘူးပေါ့ဒါပေမဲ့အဲ့ဒီသတင်းဌာနရဲ့တင်ဆက်မှုတွေကအချိန်ကြိုက်ဒီလားအဲ့ဒါမျိုးတစ်ချက်လောက်ဝေဖန်သုံးသပ်ပြဆိုတော့ဆရာဦးတီမြင့်ဆိုတာကရှင်းနေဦးကြီးမြင့်လားဟုတ်ကဲ့ရှင်းနေကြီးဦးကြီးမြင့်ကဒီ MCN သတင်းဌာနမှာအင်တာဗျူးတာပေါ့ကိုထဲလူကြည့်ပစ်လိုက်လားမကြည့်ပစ်လိုက်လားတော့မသိဘူး तू ပြောတာတွေကကောင်းပါတယ်နော်ဒါကျွန်တော်အမှန်တိုင်းပြောတာပါဒါ तू အခွင့်ရေးအရာကိုထဲလူကရိုဟင်ဂျာခေါ်တယ်ဆိုမဲ့သူတို့ကမခေါ်နိုင်ဘူး။ဟိုတခြားခေါ်လဲဒါကျွန်တော်တို့ကပြောစရာအကြောင်းမရှိဘူး။ဒါကိုဦးနှောင်းတယ်ပဲဆိုင်တာ哦။ဟုတ်တယ်။ဒါပေမဲ့အဲ့ဒီလိုမျိုးပေါ့ရွာ900ဖြတ်တယ်ဆိုတာတကယ်ဟုတ်လား
ဥပမာရခိုင်နေနဲ့ရိုဟင်ဂျာတွေနဲ့အများအားဖြင့်ပြဿနာတက်နေတယ်ဆိုတာတကယ်ဟုတ်လား?အဲ့ဒါမျိုးတွေကိုကိုထေးလူရခိုင်ပြည်နယ်မှာနေခဲ့ဘူးတော့အကျိုးအကြောင်းတွေရှင်းပြပေးဖို့ကျွန်တော်မေးတာ ကိုမိုဒီကအဲတရုတ်ချမ်းသာတာအမေရိကန်ကြောင့်ပါကွာလို့ပြောတဲ့စကားရဲ့အခြေအနေနောက်တစ်ခုကဟိုခွင့်လွှတ်တယ်မမေ့ဘူးဆိုတဲ့အခြေအနေကိုသူပြောတဲ့စကားလေးဟုတ်ကဲ့စကားတခွန်းကဘယ်အခြေအနေမှာဘာကြောင့်ပြောတာလဲဆိုတာတော့ကျွန်တော်တို့စဉ်းစားရမယ်ဒါပေမဲ့ရှင်းနေဦးတီမြင့်လို့ဒီနိုင်ငံမှာပေါ့နော်မြန်မာနိုင်ငံမှာတစုံတရာ figure ဖြစ်နေတဲ့ image ဖြစ်နေတဲ့ပုံကိုတယောက်ကဒီလို situation မှာဒီလိုအခြေအနေမှာဒီစကားမျိုးပြောတာတော့အင်မတန်မှအမျော်မြင်နေတာလားသို့မဟုတ်ရည်ရွယ်ချက်ချစ်ချစ်နဲ့ရခိုင်နဲ့ရိုဟင်ဂျာပြန်လဲညီညွတ်မှာကိုစိုးရိမ်လို့ပြောတာလားဆိုတော့ကျွန်တော်တို့စဉ်းစားရလိမ့်မယ်ဟုတ်ကဲ့နောက်တစ်ခုကတမိုင်းတမိုင်းဆိုတာတော့ဟိုကျွန်တော်တို့ဗမာတမိုင်းပညာရှင်တွေကတော့ဗျာတမိုင်းဆိုတာဓာတ်ထမ်းပြီးညင်းရတယ်လို့ပြောခဲ့တာဘာကြောင့်ဓာတ်ထမ်းပြီးညင်းရတယ်လဲလို့ပြောခဲ့တော့အာနာချင်းအောက်မှာနေလို့ဗျာတမိုင်းကိုတကယ်ကလူအတိုင်းဝိုင်းကခံနိုင်ရှိအောင်သင်ပေးရဥပမာဗျာအမေရိကန်မှာအမေရိကန် native တွေကကျွန်တော်တို့ရဲ့တမိုင်းတစ်ချောင်းလုံးမှာဘာသင်ခဲ့ရလဲဆိုတော့ Columbus ပေါ့နော် Christopher Columbus ကအမေရိကန်ကိုခြားဖွေတွေ့ရှိသူ discoverer ဒီလိုပြောတာဒါကဘာသမိုင်းမှာအဲ့လိုသင်ခဲ့ရတာအမေရိကန်လွှမ်းမိုးမှုနဲ့ဒါပေမဲ့အမေရိကန် native တွေကပြောတယ်မင်းတို့ကရှားပွေတွေ့ရှိတာမဟုတ်ဘူးငါတို့မှာငကိုတဲ့အတိုင်းပြည်ရှိတယ်ဥမာအမေရိကန်က United State တော့အမေရိကလို့ပေါင်းစပ်တဲ့အချိန်မှာ Colorado State ဆိုရင်သူ့မှာကိုပိုင် college တွေပါနေရှိနေဖွံ့ဖြိုးနေပြီအခုကျွန်တော်နေတဲ့နေရာပေါ့နော်ဒါသာဆိုရင်ဒါ Oneida County လို့ခေါ်တယ် Oneida လူမျိုးတွေနေတာ Oneida Nation သူတို့နိုင်ငံဒီလိုပဲခေါ်တယ်လက်ရှိဆိုတော့သူတို့တွေကဘာပြန်ကြီးလာလဲဆိုတော့ခရစ်စတိုဒီခရစ်စတိုဘာကိုလံဘတ်က discoverer မဟုတ်ဘူးသူကငါတို့အမေရိကကို invade လုပ်တာကျူးကျော်ဝင်ရောက်တာ invader အဲ့တော့အမေရိကလူမျိုးတွေက yes okay မင်းက invader ဆို invader ပဲငါတို့သမိုင်းမှာပြောင်းပေးတယ်စာသင်ကျောင်းမှာပြောင်းပေးတယ်အဲ့လိုပြောင်းပေးတာကိုအမေရိကမှာရှိနေသောလူများစုကြီးဖြစ်သောလူမျိုးတွေကလည်းခံနိုင်ရှိတယ်အာဂျော်ဂျီယာတို့ဘာလို့ဆိုရင်တကယ် confederate တွေပေါ့နော်ခုလုံးကတကယ်အမာခံတွေသူတို့မှာသမရတွေရှိခဲ့တယ်ဒီသမရတွေရဲ့သူတို့ဂုံယူဝင်းကြွားစရာကြောက်ရွံ့ကြီးတွေရှိတယ်ဖြစ်သိမ့်ပေးလိုက်အဲ့တော့ဘာကြောင့်လဲဆိုတော့သမိုင်းကိုအမှန်တရားတွေနဲ့လူမှုကိုခံနိုင်ရှိအောင်သင်ခဲ့လို့ကျွန်တော်တို့မြန်မာနိုင်ငံမှာသင်ရတဲ့သမိုင်းဆိုတာကမင်းလောင်းမျော်ဝါဒကိုရေးထားတဲ့သမိုင်းဥမာဘူဂျောအောင်ဆန်းဗျာဘူဂျောအောင်ဆန်းဂျပန်ပြည်ကပြန်လာတယ်ရဲဘော်သုံးကြီးနဲ့ဝင်လာတယ်ပေါင်မြို့နယ်မှာတကြီးတယောက်ကိုဖမ်းတယ်တပ်ပလိုက်တယ်ဘူဂျောအောင်ဆန်းလူသက်ကောင်ဒီသမိုင်းကိုဘယ်တော့မှမကြီးဘူးဘူဂျောအောင်ဆန်းဂျပန်ကပ်မန်လေးကိုသွားတယ်ဂျပန်စစ်သားတွေချဖို့အတွက်ဗမာမတွေကိုခေါ်ပေးတယ်ကျွန်တော်ဗျမ်းပရာပြောတာမဟုတ်ဘူးနော်သခင်လွင်ကြီးတဲ့သခင်လွင်ကြီးတဲ့ဂျပန်ကပ်မြန်မာပြည်စောက်ကိုဖတ်ကြည့်လိုက်အဓိကသမိုင်းရရေးတဲ့ဆိုတော့မှလူတွေကမဖတ်ချင်တဲ့လူတွေကများတာပေါ့အဲ့ဒါကိုရေးတဲ့စောက်တွေလည်းအပြစ်ခံရတာပေါ့ဗျာရေးတဲ့စောက်တွေလည်းအပြစ်ခံရတာနော်စေမင်းဂျပန်ယထာလန်းကိုဖောက်တယ်ဒါရူရီးယားဘက်ကဖျားသုံးစုဘက်ကစေမင်းဂျပန်ယထာလန်းကိုဖောက်တယ်အဲ့တော့ဗိုလ်ချုပ်အောင်ဆန်းကိုတင်ပြတယ်လူတွေအများကြီးသိကုန်ပြီဆိုတော့တန်ပြူစီရဲ့မှာသူမိကွန်းပြောတဲ့အချိန်မှာမင်းတို့သေတာနှဲတော်နှဲသေးတယ်ဆိုတော့ဒါတွေကသမိုင်းမှာဘာလို့မတင်တာလဲသမိုင်းကိုဘာကြောင့်မဖော်တာလဲသမိုင်းဆိုတာသမိုင်းတစ်ခုဖြစ်ပေါ်လာဖို့အတွက်နောက်ခံနေရှိတယ်။ကောင်းပြီရခိုင်မှာ1942ခုနဲ့ဖြစ်ခဲ့တယ်။အရေးကြီးဖြစ်ခဲ့တယ်ရိုဟင်ဂျာနဲ့ရခိုင်နဲ့ပြဿနာဖြစ်ခဲ့တယ်။ရွာ900လောက်ကုန်သွားတယ်။ That's right မှန်တယ်။ဘာကြောင့်ဖြစ်တာလဲ။ကျွန်တော်ဘာကြောင့်ဖြစ်တာလဲဆိုတော့စဉ်းစားဖို့လိုတယ်။သိဖို့လည်းလိုတယ်သမိုင်းမှာမသိဘူးထည့်ပြီးတော့
ဟိုပုံမလေးပြောမီးလောင်တဲ့ကိစ္စကြီးပဲမပြောနဲ့ပေါ့ဥမာအခုခဏလေးပေါ့ကိုထဲလင်းဦးပြောခြင်းနဲ့ဟာမီးလောင်သွားပြီအကိုဲထဲပြောသလိုဟိုရိုဟင်ဂျာတွေမီးရှို့သွားတယ်ရခဟိုုတင်တွေ်တယ်မီးရှို့ပြီးပြေးတယ်တော့မပြောနဲ့ပေါ့ကိုထဲလင်းဦးဆိုလို့ခြင်းတဲ့သဘောကမနေကျမစာပေနဲ့သင်ပေးနေပြီကျွန်တော်တို့မွတ်စလင်နဲ့မှာဆရာကြီးဥမ္မောင်ကိုကဖားလေးဆိုတော့မနေ့ကဆုံးသွားတယ်သူဆိုရင်ဂျပန်မလာခင်ကတည်းကဂျပန်စာတက်နေပြီအဲ့တော့ဂျပန်လာတဲ့အချိန်မှာသူစကပြန်လုံးလုံးချက်ချင်းရတယ်ဂျပန်သားကခန့်ပေးတယ်ကျိုတင်ပြီးတော့ပလင်ရှိတယ်ငကိုတည်းကအဲ့တော့ဂျပန်ကိုသွားခေါ်တယ်ဝင်လာတယ်အဲ့လိုဝင်လာတဲ့အခါမှာဂျပန်ဒီကဘယ်နေရာဘယ်နေရာဘယ်လိုလုပ်မယ်ဆိုတာသူကကျိုတင်စီရင်ရင်းရှိတယ်ကျွန်တော်လူပုဂ္ဂိုလ်တွေအခုခေတ်မှာလက်ရှိဗမာအစိုးရကရခိုင်တဲကလက်ပါစီမွေးတယ်ရိုဟင်ဂျာတဲကလက်ပါစီမွေးပြီးတော့ပြဿနာဖန်တီးထားတာရှိတယ်ဒါထင်ထင်ရှားရှားမြင်ရတယ်ဗျာအခုဆိုပို့ပြီးလက်လက်မြင်လာရပြီအဲ့ဒီခက်ကလည်းပဲရခိုင်တွင်းမှာလေးပေါ့အဓိကကိုထဲလူပြောတဲ့လက်ပါစီဆိုတော့ဥပမာအခု NLD တဲမှာလည်းဟို NLD ကရင်ပေါ့အဲ NLD ကချင်းပေါ့အဲ့လိုလက်ပါစီအဲ့အဲ့ဒီပုံစံကိုပြောချင်တာလားအဲ့ဒီဟာအပြင်သူတို့ရဲ့ကရင်ပြည်နယ်ထဲမှာလူမြုပ်ထားပြီးသားလူအလို့ရှိရင်ဒီကီပြည်နယ်ကရင်ယူနဲ့ခွဲမယ်ဟုတ်ကဲ့ဒီဘက်မှာလည်းအဲ့လိုအဲ့လိုမီးမွေးမဲ့ကောင်တွေကမြုပ်ထားပြီးသားဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီဟာကဘယ်တော့မှမလုခဲ့လဲဆိုတော့ရခိုင်ကိုဘိုးတော်မောင်ဝိုင်းမသိခင်ကတည်းကရခိုင်မှာလူမွေးထားတယ်ချွေမြဆရာငယ်ဆိုတာချွေမြင်းတမသက်ကျန်းကိုရေးခဲ့တာဝီရသူနဲ့အတူပဲဝီရသူပြောတဲ့စကားအလုံးကသူ့စကားလုံးချွေမြင်းတမသက်ကျန်းတဲ့ကစကားလုံးနေကောင်းပြီထားလိုက်တော့အခုလွတ်လိုက်ရတော့မယ်ဂျပန်ကိုခေါ်လာလို့ချင်ရင်လွတ်လိုက်ရတော့မယ်ဒါဗမာပြည်သူတွေခံစားတာချွေစိန်လွတ်လိုက်ပြောပြောငွေစိန်ပြောပြောငါတို့ကတော့အင်္ဂလိပ်ကိုမောင်းထုတ်ပြီးတော့ဂျပန်ကငါတို့လွတ်လိုက်ပြေးမယ်လို့ခံစားတဲ့အချိန်မှာ BIA ကဝင်သွားပြီ BIA ရခိုင်စစ်ကြောင်းဝင်သွားတာဘိုးရန်အောင်ဥဆောင်ပြီးဝင်သွားတယ်အဲ့ဒီမှာရှိတဲ့ရခိုင်ခေါင်းဆောင်ကိုစလဲတွေကအကယ်၍လွတ်လိုက်ရခဲ့တော့ငါတို့ရခိုင်ပြည်နယ်ကိုဘယ်အခွင့်အရေးပေးမလဲလို့တောင်းဆိုတဲ့အတွက်အဲ့တော့ကအခုလိုမီဒီယာမကြဲဘူးလေဗျာသူတို့လေကိုတင်စီစဉ်ပြီးသားဘုန်းကြီးဦးစိန်သာဆိုတာဥဆောင်ပြီးတော့သူ group ကိုစီစဉ်ပြီးသားအဲ့ကျိုးတင်စီစဉ်ပြီးသားအကွက်ရိုက်ပြီးတော့သူတို့ဗမာကိုလှည့်မသွားအောင်ရိုဟင်ဂျာနဲ့ရခိုင်ကိုဘုံဆိုတိုက်ပေးလိုက်1942ခုနှစ်လွတ်လပ်ရေးရရခိုင်တွေကနိုင်ငံခွဲတော့မယ်ဆိုပြီးတော့ဘာကြောင့်လဲဆိုတော့ရခိုင်ပါသွားတာဒီရန်တဘူစာချုပ်မှာပါသွားတာရခိုင်နဲ့ယူရီးယားနဲ့အခြေအနေဒီဗမာပြည်အောက်ကိုပါသွားတာဟိုစင်ကဗမာမင်းနေရာသူတို့ဩဇာကြည့်လိုက်ယူရီးယားကိုတက်သိမ်းတယ်ဩဇာခံနိုင်ငံလုတ်တယ်မသိဘူးရကသက်ကိုတက်သိမ်းတယ်ဩဇာကနိုင်ငံလုတ်တယ်ရခိုင်ကိုသိမ်းတယ်ဩဇာကနိုင်ငံလုတ်တယ်တကယ်လို့မနီဘူးရကတဲ့တို့ရခိုင်တို့ယူရီးယားတို့ဆိုတာသူရဲ့တရားနိုင်ငံတွေအခဏလေးပေါ့ကိုထဲလူဒါအခုကိုထဲလူပြောတဲ့သမိုင်းอ่ะကျွန်တော်မသိဘူးကျွန်တော်မသိရင်ကျွန်တော်ဝန်ခံတယ်အဲ့တော့ကျွန်တော်မသိဘူးဆိုပေမဲ့ဒါမျိုးတွေကိုအခုရခိုင်သမိုင်းပညာရှင်လို့ပြောတဲ့ဒေါက်တာအေဂျန်ကိုသိနိုင်လားသိနိုင်တော့လုံးဝသိနိုင်တော့နောက်ကျွန်တော်တို့ကအလောင်းပရအကြောင်းများခုနှစ်တန်းမှာကျွန်တော်တို့ကခုနှစ်တန်းမှာသင်ရတာအလောင်းမင်းတရားကြီးအကြောင်းစသင်ရတယ်။ကုန်းပုံမင်းဆက်အဲ့ဒီနောက်ပိုင်းမှာရန်တဘူစာချုပ်စာသင်ရတယ်လေဗျာ။ရန်တဘူစာချုပ်တော့ဘာမှမသိနိုင်နဲ့ဆိုရင်ဒေါက်တာအေးချန်းကဘာဖြစ်လို့ကျွန်တော်တို့အခုရှိနေတဲ့ကျွန်တော်တို့ရခိုင်တိုင်းရင်းသားတွေကိုဒီလိုအကြောင်းနေကြတော့မပြောဘဲနဲ့ရိုဟင်ဂျာအကြောင်းကြီးပဲပြောတာလေ။အဲ့ဒီကိစ္စလေးကကျွန်တော်ကဒါပုဂ္ဂိုလ်ကြီးပြောသလိုဖြစ်မှာဆိုလို့အခုစကားနဲ့ပုဂ္ဂိုလ်ကြီးပြောတာမဟုတ်ဘူးဒါကျွန်တော်သမိုင်းပညာဖြစ်တဲ့သမိုင်းရသမိုင်းပညာရှိတဲ့ဆောင်နည်းနည်းနော်ဟုတ်ကဲ့ကောင်းပြီစောစောကမွေးထားတယ်ဆိုတဲ့အုပ်စုထဲမှာစောစောကမွေးထားသောအုပ်စုထဲမှာဒေါက်တာအေးချမ်းရဲ့အဖေတို့ပါတယ်ဒါဆိုဒေါက်တာအေးချမ်းရဲ့အားသူအမျိုးအစင်ဆက်ကပြောလို့ရှိရင်ဗမာပြည်ကိုကိုကျိုးပြုမဲ့ဆရာနာရှင်ကိုကိုကျိုးပြုမဲ့မိသားစုတွေထဲမှာပါတယ်လို့ဒါပေမဲ့သူတို့ကို
ကောင်းပြီအဲ့တော့ရန်ကုန်စာချုပ်မှာရခိုင်ပါသွားတယ်တလင်းလိုက်ပါသွားတယ်ဒါပေမဲ့ရခိုင်သည်တရားနိုင်ငံဖြစ်ခဲ့တယ်အဲ့ဖြစ်တာတော့ဗမာကဝင်သိမ်းတယ်1950ကျော်မှာဝင်သိမ်းတယ်ဝင်သိမ်းပြီးတော့နှစ်ပေါင်း20လောက်ကြာတဲ့အချိန်မှာအင်္ဂလိပ်ကပြန်သိမ်းလိုက်တယ်အင်္ဂလိပ်ဘာနဲ့သိမ်းလဲရန်ကုန်စာချုပ်နဲ့သိမ်းတာဒါပေမဲ့ဗမာသိမ်းထားတဲ့အချိန်မှာရခိုင်မင်းနေတဲ့ကချင်းမြန်ဆိုတာရှိသေးတယ်အများကြီးပေါ်လာတဲ့ရခိုင်ကပြန်တိုက်တာသူတို့ရခိုင်တပီနယ်လုံးမရပေမဲ့ရန်ပြည့်ထိရခဲ့တယ်ရခိုင်ဆယ်မြို့ရခဲ့တယ်သူတို့ပြန်အုပ်ချုပ်တယ်ဒီဘက်ကပြန်တိုက်တယ်အဲ့လိုပဲသူတို့ကဟိုကစင့်ကလျာဖြစ်နေတဲ့အချိန်မှာအင်္ဂလိပ်ကဝင်သိမ်းရတာအင်္ဂလိပ်ကစစ်တကောင်းမှာအများကြီးဟိုပေးခဲ့သေးတယ်တတိပေးခဲ့သေးတယ်ဆိုတော့ကျွန်တော်ဆိုလိုတာကလက်ပါစီကမွေးထားမှာပဲသူကကြိုတင်တာအစိုးရတည်ရပြသူ့မှာအင်အားရှိတယ်ပါဝါရှိတယ်ကောင်းပြီအဲ့ဒီအရေးခေတ်မှာဘသူတွေအများကြီးတည်သွားတယ်လေရခိုင်ရွာငါရခိုင်ယွာ900ပါသွားတယ်ကျွန်တော်တို့အတိအကျမသိဘူးလက်ခံနိုင်တဲ့အင်အားချိအဲ့တော့အဲ့ဒီမှာရခိုင်ပြည်ကိုကြည့်လိုက်ရင်ဟိုးမြောက်ပိုင်းကနေပြီးအောက်ကိုဆင်းလာရင်မြောက်ပိုင်းမှာမွတ်စလင်များတယ်ဒါပေမဲ့ဘူဒီရမောင်တော်မှာလက်ရှိရှိနေတဲ့90ရာခိုင်နှုန်းလောက်မများဘူးမွတ်စလင်60ရာခိုင်နှုန်းလောက်ရှိတယ်ကျောက်ဖြူမှာအဲ့ဒီကဆင်းလာမယ်နော်အဲ့ဒီကဆင်းလာရင်ဘူဒီရမောင်တော်ကစစ်တွေမြေပုံဆင်းလာပြီးကျောက်ဖြူအဲ့ဒီဘက်ဒီအဲ့ဒီဘက်မှာကြတော့ကျောက်ပြပမာမွတ်စလင်က40ရာခိုင်နှုန်းလောက်ရှိတယ်ရခိုင်များတယ်ရခိုင်ဗုဒ္ဓဘာသာများတယ်မြေပုံဘက်မှာမွတ်စလင်40ရာခိုင်နှုန်းလောက်ရှိတယ်ရခိုင်ဗုဒ္ဓဘာသာများတယ်ဘူဒီတောင်ပေါင်းတော့ဘက်မှာကြတော့မွတ်စလင်က60ရာခိုင်နှုန်းရှိတယ်ရခိုင်40ရာခိုင်နှုန်းရှိတယ်အဲ့လိုတိုက်ဖြစ်ကြတဲ့အချိန်မှာကျောက်ဖြူကအပေါ်ပိုင်းကိုမွတ်စလင်နဲ့ရအရက်ကမွတ်စလင်ရွာကြီးအကုန်ပါသွားတယ်အကုန်ပါသွားတယ်ဆိုတာအကုန်သက်ခံရတယ်လို့ဆိုလိုတာမဟုတ်ဘူးရွာကုန်ပြင်းကြရဟုတ်ကဲ့ပြေးကြပြေးကြတော့သူတို့ကဘယ်မှာသွားပြီးတော့မိကိုရလဲဘူးသီးတော်မောင်တော်မှာလူဦးရေဒီတော့ကြောက်ပြူတော့ရခိုင်ကအ ਨੇ စုံ80ရာခိုင်နှုန်းဖြစ်သွားတယ်အ ਨੇ စုံတော့ကြောက်ပြူစရင်ရခိုင်က90ရာခိုင်နှုန်းဖြစ်သွားတယ်အပေါ်ဘက်ကရခိုင်ရွာတွေကအောက်ကိုဆင်းပြေးလာတယ်တချို့လဲဘင်္ဂလားဒေ့ရွာတွေပြောင်းသွားတယ်နီးစပ်ရာပေါ့နော်ဆိုတော့အဲ့ဒီခါကျတော့ရခိုင်ရွာလဲပဲ4-500ပါသွားတယ်လို့မျိုးတစ်ဖက်ကအပေါ်ကမွတ်စလင်ရွာလဲပဲအောက်ကမွတ်စလင်ရွာလဲပဲ4-500ပါသွားတယ်ဟိုဘက်ဒီဘက်ချက်ဖာဖြစ်သွားတဲ့သဘောဒါကြောင့်ဘူးသီးတော်မောင်တော်မှာလူကြီးဒင်းစ်ဖြစ်သွားပြီးတော့မွတ်စလင်90ရာခိုင်နှုန်းဖြစ်သွားတာအဲ့ဒီမွတ်စလင်90ရာခိုင်နှုန်းကစစ်တကောင်ကလာတာမဟုတ်ဘူးအားလုံးလည်းတော့ဦးနုခက်မှာဦးနုကပြောတယ်ကျွန်တော်ပြန်ဖြည့်ချင်းပေးပါမယ်လို့ပြောခဲ့တယ်ပြီးတော့မှတချို့သောမွတ်စလင်တွေကိုမြေပုံတို့ပါတို့ပြန်ခေါ်ခဲ့တယ်အင်ဂျီ40ပဲခေါ်ခဲ့တယ်အင်ဂျီ40ပဲเนาะတကယ်ပြစ်သွားတာအင်ဂျီ10နဲ့ချီပြီးတော့အာ process နဲ့ခေါ်မယ်ပေါ့ဗျာဒီတစ်သုပ်40နောက်တစ်သုပ်40အဲ့လိုခေါ်တာအဲ့40ခေါ်ပြီးရက်နေအားရပြီးတော့မှဒီလူတွေနိုင်ငံသားဟုတ်မဟုတ်စီစက်မယ်ဆိုပြီးတော့1957မှာဗမာပြည်ရဲ့ပထမဦးဆုံးမှတ်ပုံတွေကိုမယူခဲ့ဘူးသီရမောင်တော်ကစလုပ်တာရန်ကုန်သားတွေပဲခူးသားတွေခမားတို့အဖေတို့မှတ်ပုံတွေမရှိဘူးအဲ့ကတော့ပထမဦးဆုံးနိုင်ငံသားဟုတ်မဟုတ်စစ်စစ်ဖို့အတွက်ဘူးသီရမောင်တော်ကစလုပ်တာမင်းတို့နိုင်ငံသားဟုတ်ပါတယ်လို့အဲ့မှာပထမဦးဆုံးဗမာပြည်ရဲ့ပထမဦးဆုံးမှတ်ပုံတွေကိုဒီလိုရတာဆိုတော့ကျွန်တော်တို့ကသမိုင်းကိုပြောတဲ့အခါမှာဒီသမိုင်းရင်းမြစ်ဘာကြောင့်ဖြစ်ခဲ့သလဲဒီနှစ်ပေါင်းထောင်နဲ့ချီပြီးတော့နှစ်ပေါင်းထောင်နဲ့ချီပြီးတော့ဒီရိုဟင်ဂျာရဲ့ရခိုင်ကမသက်ပြတ်ပဲနဲ့သူတို့မင်းသူတို့ချင်းနဲ့သူတို့အုပ်ချုပ်ပြီးတော့ရခိုင်ပြည်တိုးတက်နေခဲ့တယ်ဗျာလက်နဲ့အင်အားမများလို့မမကြီးမှခံလိုက်ရပြီမဲ့ရခိုင်နိုင်ငံကြီးဆိုတာသူတို့တာယာဝါပြောစွာချီခဲ့ပြောရမလို့တမိုင်းပြင်ချင်ပြောရမလို့တမိုင်းကိုအမှန်တိုင်းဖော်ပါတမိုင်းပြင်ချင်ပြောရင်တမိုင်းကိုအမှန်တိုင်းဖော်ရမယ်ဒါကျွန်တော်အမှန်တိုင်းတမိုင်းမှာတမိုင်းမှာ contemporary ပေါ့နော်ခက်ပြိုင်တမိုင်းဆိုတာရှိဒီတမိုင်းဒီတာဖြစ်တာယုတ်တိဖြစ်တန်သလားဒီဟာနဲ့စင်တူညွတ်မဘယ်မှာဖြစ်သလဲဆိုတာကြည့်ရင်ဒါတမိုင်းကအဖြစ်ပေါ်လာတယ်အဲ့ဒီတော့ကဖြစ်တာမှလည်းပဲရခိုင်နေဘက်ကစောစောလက်သက်မွေးသားမိသားရခိုင်နေဘက်ကဂျပန်ရှိတယ်ဂျပန်ဝင်လာပြီးဖြစ်တာ
Japan di ai shei ma ouchou tu phit de. Ouchou tu ne yakai ne paung da de. Japan ma let na ba de. Let na le chi de ouchou tu le phit de. Ouchou tu ye mwe za khan yakai ouchou le phit de so yi. Di lu na su phit la ma bdu a po sei ma le khmyar sin sa lo ya bi. Yakai po sei ma la muslim po sei ma la khmyar sin sa lo ya bi. Da mai da ha tamai. Da ha tamai de khu phit khe de. Dao Amira Pialan Biro, Lumio Namio, a mong type Beijin, Tomo, Uegenet, Moan Pandi Beijin Suraga. Say time, Nimia did a loaded loan home. I know your Jesus. Oh, good telling word, I don't know. Hobel develop your Bioram Hobau. Takayagan Hilemabau. Kayagan Hilemabau, Kajaro. General Rotan, the Yana do, so sweating, I so swell on me out. That you be out. Not just I know you had yet 2 years of the Dora. You had yet 2 years. Okay. เอาตมัยสู่ดามาตมัยโหไอ้โหพอพี่ยันได้จ่าแม้สู่ยิโอเคกินยวาริโหยวาไล่มีได้ไปไล่ดาทีนี้บาลงไม่ပြောนี่ดาแหละจนเราบมาริก็ฮันดาวรีโหตึ้งเนาะโมนี่โหจีโนไซต์ลุบไล่ดาถ้าตมัยมาอเทนชาชีดิอติจาแล้วชีดิกระบ่มัดตันแล้วชีดิอ๋ออะล่ะอะล่ะ ဖြစ်နိုင်တဲ့ကောင်တော့လုံးမှာပဲပေါ့နော်ဟိုအင်အားကြီးတော့တနက်ရှိရင်မင်းငါပြောတာပြောပေါ့ဒါအတိုင်းပြီမှာဖြစ်နေတာကျွန်တော်နားလဲပါတယ်အဲ့တော့ကျွန်တော်တို့ပါဖြစ်လဲဆိုတော့နှစ်ချက်တူတီအိုရီရပါဗျာသမိုင်းဆိုတာနိုင်သူကြီးတယ်ဟုတ်ကဲ့အဲ့ဒါမဟုတ်ဘူးဗျာသမိုင်းကိုဂျက်စတစ်ကကြီးရပါဦးမာကကျွန်တော်တို့အဒီဘာဖြစ်ခဲ့တယ်93မှာဖြစ်ခဲ့တယ်ဒီသမိုင်းတွေကိုကျ
ဒီနေ့အချိန်ထိပေါ့အင်္ဂလိပ်ကိုလိုနေပါဘူးဒီအချိန်ထိအင်္ဂလိပ်ကိုလိုနေဒါပဲကြည့်လိုက်တော့သူတို့သားသမီးတွေအကုန်လုံးအားရမှာကြီးပဲအေးမှာဟုတ်ပြီနော်အမေရိကန်နဲ့ချဲ့ပေါ့ပြောလိုက်ကြည့်တိုင်းအမေရိကန်မှာသူတို့သားသမီးတွေဟုတ်ကဲ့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 ဟုတ်ကဲ
အမွေစိုးလို့သိထားတယ်ငါတို့တိုင်းပြည်ကိုဒီအင်္ဂလိပ်ကဗြိတိရှားကကိုလိုနီကမကောင်းတဲ့အမွေစိုးပေးခဲ့အမွေစိုးလို့သိရင်နှစ်ပေါင်း80ဘာကြောင့်မပြင်တာလဲအမွေကောင်းဖြစ်သွားစိုးနေတာကိုဘာကြောင့်မပြင်တာလဲအမွေစိုးပါဆိုစကလုံးကိုထိုးချပြီးတော့
ဖိနှိပ်ချုပ်ချယ်ဖို့အတွက်သုံးနေတာလားတဲ့နဲ့ဖြစ်အမွေဆိုးဆိုပြရမယ်လीမင်းသိနေပြီလीအဲ့တော့တမိုင်းဆိုတာကဟိုပြောတင်တာရှိတယ်မပြောတင်တာရှိတယ်ဆိုပေမဲ့တမိုင်းကိုလူတို့ခံနိုင်ရှိအောင်သင်ပေးရမှာမားတယ်လူကလည်း yes ငါမားသွားတယ်တမိုင်းရဲ့စစ်ဘက်ကိုလိုက်ရဟုတ်တယ်ဗျာဒီရှင်နေမှာဒါကြောင့်ကျွန်တော်ကျူးလုံးမိတယ်ဗျာကျွန်တော်တောင်းပါနဲ့အချင်းချင်းလေးပဲဗျာ အခုတောင်းလာမတောင်းမဟုတ်ယူရအောင်ဆောင်ပြီးတော့သူဘာဝါလဲဆိုတော့သူတို့အနာကမကောင်းပါဘူးဒါကနောက်တစ်ခုကကျွန်တော်မေတ္တာရက်ခံနေတာကဗမာလူမျိုးလူကြီးတွေပေါ့လူကြီးတန်းတွေပေါ့ကိုယ့်ရဲ့ဗမာမျိုးဆက်တွေကိုမျက်နှာမဖြစ်စေချင်ဘူးဗမာမျိုးဆက်လူငယ်တွေရဲ့သိက္ခာကိုမချစေချင်ဘူးကဘာမှာဗမာဆိုတာတော်တော်လေးရုပ်ပြတ်သွားပြီဗမာလို့ပြောလိုက်တော်တော်ရုပ်ပြတ်သွားပြီကိုက ကချင်တော့ကရင်တော့မိုးတော့ချမ်းတော့ကိုထားလိုက်ခဏထားလိုက်ငါပမာမျိုးဆက်အတွက်ငါမျက်နာချိအောင်ကဘာမှာဂုံယူနိုင်အောင်ကဘာမှာတင့်တယ်အောင်ကဘာမှာမျက်နာပြန်ဖော်လို့ရအောင်ငါဘာလုပ်ပေးခဲ့မလဲဆိုတဲ့စိတ်မျိုးအဲ့လူကြီးတွေ အာဒီကတော့အဲ့တော့ကျွန်တော်တခြားနားလဲပါတယ်နားလဲတယ်ဆိုပေမဲ့ကျွန်တော်ဘယ်သူမှမကာကွယ်ဘူးသူတို့ပြောတဲ့ဟာတော့အဓိကဒီရွေးကောက်ပွဲတွေရလာတော့မယ်ဒီရွေးကောက်ပွဲကနေပြီးတော့ဒီ1890ပဲဟိုအန်တီဗီပဲဖြစ်ဖြစ်အက်စ်အန်အေဗီပဲဖြစ်ဖြစ်လူကောင်သစ်ပဲဖြစ်ဖြစ်ပေါ့1990ကိုစေရပေါ်တယ်ပဲပြောပြောစစ်တပ်ကဖွဲ့ခွင့်ပေးလို့ဖွဲ့ရတဲ့ပါတီတွေကြီးပဲဒါညာလို့ရတဲ
ဟုတ်ကဲ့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 
တော်တော်မှန်တယ်ပြီးတော့ဥကြီးမြစ်ကတော့ဗမာတွေဘက်ကနေပြီးတော့နာပြီးပြောတာဟိုကြောင့်ဆန်းဆယ်နှစ်ပေးခဲ့တယ်ငါတို့ဗမာတွေတော်တယ်စေတနာရှိတယ်သဘောထားကြီးတယ်ဆိုအင်္ဂလိပ်ဟိုတိုင်းသားတွေကပဲခွဲထွက်ချင်မလဲဘယ်ကိုပိုင်အုပ်ချုပ်ခွင့်တောင်းချင်မလဲကိုမျက်မျက်တတလောက်သူပြောတာကောင်းပါတယ်တော်တော်ဒီဟာပါလာတဲ့အခါကျတော့ဒါသိတဲ့လူတွေကဖြစ်ရှင်းဖို့တာဝန်ရှိတယ်ရိုဟင်ဂျ
nga pyo kae ဟုတ်da တယ်ga lo di yue che ma hou ba bu nga pyo da ga lo di ya ba da ho shin shin lin lin phit pho lou tin na ba lo so lo aku khit ma tadin ni ya yo cha yin ko the lin u twa le တင်ခန်းစာယူနိုင်အောင်မကောင်းတဲ့အရာတွေဟာဘာဥပမာအခုသမိုင်းမှာရှိတယ်မဟာမြတ်မုနိဖရာကြီးရောလေးပိုင်းပိုင်းပြီးတော့သုံးပိုင်းပိုင်းပြီးတော့မန္တလေးကိုတည်သွားတယ်ဥပမာတွေပြောတယ်ပမာတွေပြောတယ်ဆိုလို့မဟုတ်ပါဘူးဖရာကြီးကိုအပိုင်းပိုင်းပြီးတော့မတည်သွားတာပါသူတို့အလုံးလိုက်ကြီးလဲအိတ်ခေတုံးကတည်နိုင်တဲ့အနေထားလည်းမရှိဘူးဟုတ်တယ်အခုရခိုင်တွေကငါတို့အလုံးလိုက်ပြန်ယူမယ်ဆိုရင
တကယ်လို့ရခိုင်အာရကန်နိုင်ငံဖြစ်လို့စစ်နိုင်ရင်တော့ကိုဆုံးရှုံးတဲ့ဟာကိုပြန်တောင်းရမှာပေါ့ဟုတ်တယ်မမင်းတို့စစ်နိုင်တဲ့အချိန်တော့လည်းအကုန်လာသိမ့်သွားတာပေါ့ image ပြန်တောင်းတာပေါ့ဟုတ်တယ်မကျွန်တော်ပြောတာဥမာဂျပန်ကျွန်တော်တို့ဗမာတွေကိုဆစ်ရှုံးသွားတယ်ဆိုရင်ရောကြီးပေးရတယ်လို့ပေါ့ဟုတ်တယ်ဟုတ်တယ်မဥမာကျွန်တော်တို့ AA ကနေပြီးတော့တကယ်အနိုင်တိုက်ပြီးတော့အာရကန်နိုင်ငံဖြစ်သွားရင်တော့မင်းတို့ဘိုးတော်ဦးဝိုင်းခေတ်ကရောကြီးလည်းပြန်ပေးရမှာပေါ့ဒါတွေကအမစရာဝိဇာရှိမှာပေါ့နော်ဟုတ်ကဲ့အဲ့ဒါတွေကိုတော့ကျွန်တော်တို့ကပြောနေတာမဟုတ်ဘူးအထူးကကဒီကိုထဲလူဦးကိုပဲထပ်ပြီးတော့မေးရမှာပေါ့ဘာလို့လဲဆိုကိုထဲလူဦးတော့ဥမာအမေရိကမှာနေတယ်
过不你路亚了呗，妈妈比我谁么咋路亚了，罗人家也有谁么咋路亚了。你是哪路亚来的？妈咪说：“America 嘛，ACC 让你露面啊，露脸勇敢的呀，好了嘛，露脸勇敢的呀，露脸啊啊，看他看见了，就那么多，ACC 你露了没有？露脸勇敢的呀，过露的啊，可以也带呢，过变样的，他们没，啊，钱拍比较便宜的，妈妈比我便宜的，好的。喏，妈妈比多比多的多，他没有担保他不标了，他看他看见了，就那露。”ရတယ်ဆိုရင်လေဘာအဲလို့ကြဆောိင့ုလို့ဥစ္စာခေါင်းထဲမှာမထည့်ပဲသူတို့ကိစ္စခေါင်းထဲမှာမထည့်ပဲနေလို့ရတာဟုတ်ဆိုကဲ့တော့ဟုတ်အဲ့ဒါကြောင့်ပြောတခါတခါကျဗမာစကားရောတယ်လို့ပြောလို့အဲ့တော့ကိုထဲလင်ဦးတို့နားလဲတယ်အဲ့တော့ကိုထဲလင်ဦးကိုဗမာပြည်သူတွေအတွက်ဗမာပြည်သူတွေအတွက်ဆိုတဲ့ဟာဗမာပြည်သူတွေအတွက်လည်းပါရမယ်တိုင်းရင်းသားတွေအတွက်လည်းပါရမယ်အထူးသဖြင့်တော့ရိုဟင်ဂျာတွေပေါ့သူတို့ကအရန်ဒုက္ခရောက်နေတယ်နော်အခုရခိုင်တိုင်းရင်းသားတွေဆိုလည်းပြေးနေရအဲ့တော့ဒီလူတွေအတွက်မျောလင့်ချက်ကဘယ်လိုမျိုးတွေဖြစ်လာနိုင်လဲ။ဒါကိုတစ်ချက်လောက်ကိုထဲလူကိုရှင်းပြပေးပါ။မျောလင့်ချက်ဆိုတာကအမစကဘုံတော့ရှိတယ်ဗျ။သကောင်ထက်ညပုံမနဲ့ဘူး။ဟုတ်ကဲ့။ကျွန်တော်တို့ကသကောင်ကျော်သွားပြီ။သကောင်ကျော်သွားပြီဆိုတော့အလင်းရောက်ရမယ်။ဟုတ်ကဲ့။မျောလင့်ချက်ကတော့ဟို globalization ဆိုတာကြီးကလည်းမျိုးမှာပဲ။ဟုတ်ကဲ့။ justice ကလည်းမျိုးမှာပဲ။ဦး justice ကအရန်ကောင်းတယ်ရခိုင်အတွက်ရောရွှေဂျာအတွက်ရောအရန်ကောင်းတယ်ဥပမာဗမာ empire ချဲ့တယ်ပေါ့ဗျာကျွန်တော်တို့ခက်ကြမ်းကြမ်းလေးသုံးသက်တာပါနော်ကရင်ပြည်နယ်မှာနေရာတွေသိမ်းပလိုက်တယ်ကောင်းပြီအခုအချိန်မှာ federal ပြေးမယ်ဆိုကရင်ငကိုပိုင်ခဲ့သောနေရာတွေမှာဗမာအများကြီးယူသွားပြီကရင်ကတောင်ရင်မြက်ကမ်းပြေးမှာခင်ဗျားတို့ကျွန်တော်တို့တဲထိုးပြီးအိတ်ခက်တဲ့နေရာလောက်ရရပါပေါ့ဗျာနော်သူရဲ့လူကြီးရအားကြောင့်လဲအဲ့တော့က justice ကမချုပ်ကန်နိုင်လိုက်အခုက ICJ က provincial regional mission မှာသူတို့ဤလောက်တိုင်းစားသောက်ခဲ့ရနေမီများကိုလက်ရမပြည့်ချင်းသေးစောက်ချောက်ပေးထားရမယ်ဆိုရင်ဧရိယာသတ်မှတ်မှုတစ်ခုပါတယ်အဲ့ဒီဧရိယာသတ်မှတ်မှုဆိုတာဧရိယာနေမီသတ်မှတ်မှုဖြစ်တဲ့အတွက်အဲ့ဒီအထက်မှာချီတော်ရိုဟင်ဂျာရောရခိုင်ရောချင်းရောအားလုံးရဲ့သူ့ရဲ့နေမီတစ်ခုပါကဘာကဒါသူတို့နယ်မြေလို့သတ်မှတ်ပြီးသားတွင်တစ်ခုတော့ရှိသွားတယ်။မင်းတရုတ်ကအဲ့လိုနယ်မြေသတ်မှတ်မှုမျိုးကိုကချင်းအတွက်ရောชาด้วยยอกะยินด้วยยอฉีนี่เตี้ยมาไม่จายินปอล่ะนอกตะเช็ดก็โกเทลี่อะกูลูเรียเปียวนี่ยาเปียวนี่ยาเลยสร้าดองซ้าสุจีเนี่ยปะทะลุบ่ตูอ่ะอซวยกาลงขอได้ไม่ขอだใบแม้เจนเราตีนี่ดากะนายกันตะกากะเปียวนี่ดากะดองซ้าสุจีตีดีဖြစ်စီမตีดีဖြစ်စီยะไคอภวินเปียวเยลุ่มเลยဆိုပြီးတော့ล้านนี่ผောက်တယ်ตราดิซောက်ပြီးတော့ဒီตัตติกันปิสีดิဖြောက်တယ်အမှုကဖြစ်နေတာအဲ့ဒီအပေါ်မှာကိုထဲလူဘလို့မှတ်ချက်ပေးခြင်းလဲလူတွေကပြောနေတဲ့ဒီအစိုးရနဲ့တော့မဆိုင်ပါဘူးဒါပေမဲ့ကျွန်တော်တို့သိတာကနိုင်ငံတကာကပြောနေတာ2018လောက်မှာဒေါအောင်ဆန်းစုကြည်ကရခိုင်ပြည်နယ်ကိုတစ်ခေါက်သွားတယ်ခရိုဒီတွေပါသွားတယ်သူကအဲ့မှာဟိုလမ်းတွေဖောက်တယ်သရားတွေဆောက်တယ်ဆိုပြီးလုပ်တာအဲ့ဒါကိုနိုင်ငံတကာကပြောနေတာကိုဗမာတွေကနားမလဲတာလားကျွန်တော်တို့ရိုဟင်ဂျာတွေကမပြောတာလားအဲ့ဒါဘလို့ရှုပ်နေလဲတစ်ချက်လောက်ပြောပြပါဒီတက်တက်ကံပစ္စည်းဖြောက်ဖြက်မှုကိစ္စကိုပြောတာအဲ့ဒါဘလို့လဲဆိုတော့ဗျကျွန်တော်ကအဲကမဲဘက်ကကျွန်တော်ဘက်ကလည်းပြေးလိုက်မှရမယ်အာကိုထွေးလေးဦးဘက်ကဖြစ်မယ်ဗျကျွန်တော်ကတော့ဘလို့မှမခေါ်ဘူးခဏလေးပြေးလိုက်မယ်ဗျ sorry ဗျာကောင်းပြီအခုကလူတွေကနောက်ထပ်လဲပဲဗောနော်ကျွန်တော်တို့မွတ်စလင်တွေကလည်း lobby တွေကဓာကျူးလုံခဲ့တာဆွတ်တက်ကကျူးလုံခဲ့တာနင်တို့အဘအရေနေဝင်းလက်တက်ကပဲကျူးလွန်ခဲ့တာငါတို့အမေမစော်ကားတဲ့ဘာညာတွေချိတယ်အဲ့တော့ဆိုလိုတာကသူတို့နားမလဲဘူးသူတို့ကဒီရှင်တွေကိုနားမလဲဘူးကျွန်တော်တို့ကအောင်ဆန်းစုကြည်ကိုဥတီထားပြီးတိုက်ခဲ့တာမဟုတ်ဘူးဟုတ်ကဲ့
ကျွန်တော်ဟိုအခုဒီရက်တဲရနေပြီးတော့ကျွန်တော်ဘယ်လိုသက်သေပြမယ်မသိဘူးဗျာကျွန်တော်2025ခုနှစ်အောက်တိုဘာလတည့်နေ့ ပြောခဲ့တာမဟုတ်ဘူးဟုတ်ကဲ့ဒီကိစ္စကိုကျူးလွန်တာ2012ခုနှစ်ကစကျူးလွန်တဲ့အတွက်ဦးသိန်းစိန်အစိုးရကိုစတရားစွဲတယ်သူနဲ့ဆက်သက်တော့ဒါပေမဲ့ဒီကိစ္စကဒီဖိုင်ရဲကြီးကအိုပင်ကိစ်လို့ခေါ်တယ်အိုပင်ကိစ်ဆိုတာစပီကျူးလွန်တဲ့လူတွေကိုကျွန်တော်တို့ကဝရမ်းထုတ်နိုင်အောင်ကြိုတင်စီစဉ်ခဲ့တဲ့ကိစ်အဲ့ဒီပေါ်မှာအောင်ဆန်းစုကြည်ကအာဏာရလာတော့သူကခေါင်းဝင်ခံတာ သူကလိုက်ကာတာငါနိုဘယ်ငြိမ်းချမ်းရေးအဆုကျင်မဲ့ငါကာရင်ရတယ်ဆိုပြီးလက်သူခေါင်းခွင်ဝင်ခံတာအဲ့ကျွန်တော်တို့ကလူတယောက်ကိုတစ်ဖက်မှာရှိတဲ့လူတယောက်ကိုဒီကလက်သေးထိုးတော့သူကကြားကာတယ်ကာတော့ဒီသတိုင်းကိုကျွန်တော်တို့မဖြိုးဘဲနဲ့ဟိုကောက်ထိလို့မရဘူးသူ့ကိုညာလို့လည်းမရဘူးအကြိမ်ကြိမ်သတိပေးတယ်အကြိမ်ကြိမ်ကျွန်တော်တို့မှာကျွန်တော်တို့ဆက်သွယ်နေရှိတဲ့ contact တွေရှိတယ်အမေရိက
အနောက်ကိုဆွဲလိုက်တယ်ကိုပြည့်နောက်ကော်မရှင်ဖွဲ့တယ်တပတ်ကပြပြီးတော့ तू ဆက်လုတာ तू အမိန်ပေးတာကလေးလူကြီးမကြရှင်းပြဆိုတာ तू အမိန်ပေးတာအဲ့တော့အခုဒီနေ့ကျွန်တော်မနေ့ကတော့မှဗျာ Facebook မှာတင်လိုက်တယ်ဟိုဥတော်တိဆရာခင်ဗျားကိုဖော်ပြီးပြီးသွားပြီဆိုတာကို ICJ မှာ तू နဲ့အတူလာတယ်နိုင်ငံခြားရေးဝန်ကြီးဌာနလားဘာလားဗျာ ICJ မှာဥတော်တိဆရာခင်ဗျားသိမှာပါโอเคโอเคตัวดุติยะตะคอกดอซาสุจีไม่ป่าวอู้จ่อติสยอกไปล่ะไอ้นี่บ่า ICJ มาชื่อแต่หลูจีดิยออูรอบมาชื่อแต่ตะแกหลูจีดิยอดีอาโกตะแกจู้หลมุตาวินชื่อดาจู้หลมุได้มาตาวินชื่อดาบ่าดอซาสุจีบ่าสรเอาตัวอธิษฐานပြောล่ะอะดาริก็จ่อเราก็ป้องมาล่ะกูมะนี่ก็ตันตะมันยักกว่ามาปอไปจ่องปอไปไล่ดาအဲ့တော့ကျွန်တော်တို့နားမလဲတာကလူခွင့်ရေးကိုတကယ်လုတ်ခဲ့တဲ့ဒေါ်ဆန်းစုကြည်ကဘာဖြစ်လို့အဲ့ဒါလုတ်တာလဲ။ဒါမှမဟုတ်လူခွင့်ရေးတကယ်လုတ်ခဲ့တယ်ဆိုတာကိုထဲလို့ပြောတာလားတကယ်လုတ်ခဲ့တာလား။ဘယ်လိုထင်တာပေါ့။ကျွန်တော်သုံးသက်တာပေါ့။ကျွန်တော်သုံးသက်တာ။ဟုတ်ပြီအမောရှင်းရှင်းလေးလေးပြောင်းမေးတာပါ။လူခွင့်ရေးလုတ်ခဲ့တယ်ဆိုဘာကိုလုတ်ခဲ့တာလဲအဲ့သိကျင်လို့ကျွန်တော်ကဆိုတော့ကျွန်တော်သုံးသက်တာပေါ့နော်။ဟောဗမာပြည်သူပြည်ကြိုက်အောင်လိုက်ပြီးနည်းနည်းသုံးသက်ပေးတဲ့ဆိုင်တယ်တဲ့အများကြိုက်လုတ်ဖို့တော့မဟုတ်ဘူးကျွန်တော်တို့ကအမှန်တရားကိုသိကျင်လို့အဲ့တော့ကိုတေးလူကအများကြိုက်လိုက်လုတ်တဲ့ဆိုရင်တော့ကျွန်တော်တို့ကဒီအင်တာဗျူးကိုရက်မှရမယ်အဓိကအမှန်တရားကိုပဲသိကျင်လို့ကျွန်တော်ကကိုတေးလူကိုမဟုတ်ဘူးဘာလို့လဲဆိုတော့နိုဘယ်ဆုတွေပိုင်းရခဲ့တဲ့အဆင့်အထိဆိုတော့အဲ့လိုပဲသုံးသပ်ပေးရတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ကြောင့်နော်ဆိုတော့သူကခေါင်းဝင်ခံပြီးသူကလူမိုက်ဝင်လုတ်တယ်ဆက်တက်ကလည်းပဲငကိုတွေကဂွင်စင်ထားကောင်းစင်ထားမှာအဲကျွန်တော်တို့ကအောက်ဆန်းစုကြည်ကိုထောက်ခံနေတဲ့လူတွေပြောချင်တာကကျွန်တော်တို့တကယ်တိုက်တာဒီဂျီနိုဆိုက်တရားခံကိုတိုက်တာငါလည်းပဲဂျီနိုဆိုက်တရားခံလို့ तू ဝင်ပါလာတဲ့အတွက် तू လည်းအတိုက်ခံရတာကျွန်တော်တို့ကပုံကိုကြီးအမုန်းနဲ့တန်းချွေကြောက်နေဝင်းကြောက်မင်းအောင်လန်ကြောက်စုကြည်ကြောက်ဆိုတဲ့ပုံကိုကြီးအမုန်းနဲ့တိုက်တာမဟုတ်ဂျီနိုဆိုက်ကိုဘသူကျူးလွန်တယ်လဲကျူးလွန်တဲ့လူကိုတိုက်တာနော်ဗမာပြည်ကိုစကြာတရားဘယ်အုပ်စုကထူထောင်ထားသလဲသူတို့ဖေဖေတွေပါတဲ့ရဲဘော်သုံးကြီးကထူထောင်ခဲ့တာတိုက်ရမှာပဲမတတ်နိုင်ဘူးဒီဟာကြီးကြောင့်ကျွန်တော်တို့တိုက်ပြီးပြစ်နေတာဒါကြီးကြောင့်ကျွန်တော်တို့တိုက်ပြီးကဆင်းရဲမွဲတင်နေတာကျွန်တော်တို့ဂျီနိုဆိုက်တရားခံကိုတိုက်ရှင်းဆိုတာမညီမျှခြင်းကိုတိုက်ရှင်းဆင်းရဲမွဲတင်မှုကိုတိုက်ဖြစ်ခြင်းပညာမဲ့သွားမှုကိုတိုက်ဖြစ်ခြင်းဖြစ်တယ်အာလူပုဂ္ဂိုလ်အပြင်သူတို့ဖျားလို့မျောနေတာတော့ဘယ်တတ်နိုင်မလဲဗျာတော့ကျွန်တော်သတင်းကြားပါတယ်တချို့အိမ်တွေဆိုရင်ဖျားစင်အောင်မကြည့်တော့ဘူးအောင်ဆုံးကြည့်ပုံကြောက်နေပြီကြားတယ်ဖျားစင်ပါပါစိတ်မကောင်းဖြစ်ဖို့ကောင်းပါတယ်ဗျာဒါကတော့ကျွန်တော်တို့လူလူရဲ့ပညာအားနည်းမှုပေါ့နော်
Now, put me a ring media, I'm just a pair along with a pure lua. ဟဲ့တော့ကိုရဲလေးနဲ့စကားပြောတာလဲကောင်းတယ်အဓိကနောက်တစ်ချက်ကကျွန်တော်တို့သိကျင်တဲ့ကိစ္စအကျွန်တော်သိကျင်တဲ့ကိစ္စပေါ့အဲ့ဒါဘာလဲဆိုတော့အဓိကကျွန်တော်တို့ကိုထဲလူကရခိုင်အတိုင်းဝိုင်းအဖြစ်ရခိုင်အတိုင်းဝိုင်းကိုကိုထဲလူဘာပြောကျင်လဲအာကိုထဲလူကတစ်ချိန်လုံးပြောလိုက်လို့ရှိရင်ရိုဟင်ဂျာမွတ်စလင်ရိုဟင်ဂျာမွတ်စလင်အဲ့ဒါကျွန်တော်တို့မသိကျင်ဘူးကျွန်တော်တို့သိကျင
ကျွန်တော်ရခိုင်စကားကရခိုင်တောင်ပိုင်းစကားဗျာဘယ်လိုစကားပဲဖြစ်ဖြစ်ရခိုင်လိုပြောနားထောင်ကြည့်အောင်ဟုတ်ပြီကျွန်တော်ညီကိုတိကိုပြောချင်တာကပြန်တတ်အောင်တင်ကြစာပြီးလိုက်စားကြလူတိုင်းပြောဟာကိုနားမထောင်ပဲကိုယ့်ရဲ့ကိုယ်ပိုင်အသိဉာဏ်နဲ့ဆုံးဖြတ်ကြဒီလူကမြောက်ပြီးလိုက်အမိခေါ်လိုက်ဒီလူကမြောက်ပြီးလိုက်အဖခေါ်လိုက်နဲ့ကိုယ်တိုင်ပြီးပြစ်နေရကိုယ့်လူမျိုးတွေသိကြည်နေရညာကိုလည်းပဲကျွန်တော်ကောင်းကောင်းဆင်ခြင်သုံးသပ်ဖို့လိုနေရလို့ကျွန်တော်ပြောရှင်နောက်တစ်ခုကအဲကျွန်တော်ပညာမတတ်ရင်ပြောချင်တဲ့လူကပြောခုနောက်ထပ်မှာအခွန်ပဲဟိနေဖို့ဆိုကေရဲအခွန်ကိုစီလောင်းရင်လဲစီဝင်လာဖို့ရှိရလောင်းရင်လဲရှိရဝင်လာဖို့ရီလောင်းရင်လဲရီဝင်လာဖို့ရဲကိုပါအခွန်မထားပဲနဲ့ကိုယ့်ရဲ့ဥနောက်ကိုကိုလိုချင်တဲ့ပညာအစီနိုင်နဲ့ဖိထားဖို့လိုရဆိုကျွန်တော်ပြောရှင်ပညာမတတ်ပဲနဲ့ကျွန်တော်ဘိုးစင်ပေါက်ဆက်ဟိုတမိုင်းဆိုတာတစ်ချက်သားကျွန်တော်ခက်မှာလဲပဲဒီမွတ်စလင်တိနဲ့အတူနီခါကျွန်တော်အဖခက်မှာလည်းပဲဒီမွတ်စလင်တိတဲ့အတူနီခါကျွန်တော်အဖိုးခက်မှာလည်းပဲဒီမွတ်စလင်တိတဲ့အတူနီခါကျွန်တော်မြင်တလောက်တမိုင်းမျိုးလုံးတစ်ဆုံးမှာဒီမွတ်စလင်တိရဲ့ကျွန်တော်ညီကိုချောင်းအတူနီခါကိုမမိဖို့လိုတယ်။အာဟိုလူကလာခွေးလိုက်ဒီလူကလာခွေးလိုက်အောက်သားစကားပြောတာယုံကြည်လိုက်အောက်သားမူးထားတဲ့လက်ပစီလှုပ်လိုက်နဲ့ကျွန်တော်ဘောကလွတ်မြောက်ဖို့မရှိ။ဒီပြည်နာကျွန်တော်ဆင်းရဲဘူးရလည်းလွတ်မြောက်ဖို့မရှိဆိုတာစဉ်းစားဖို့လိုတယ်။အာရာကိုကျွန်တော်အလေးနဲ့ထားပြောချင်ပါ။ဟောပြီကိုရလေးအဲ့တော့ကိုထဲလူမှုပြောတဲ့စကားထဲမှာကိုထဲလူမှုတို့တောင်ပိုင်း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 ဆိုပြီးအခုပါလာတယ်ကိုထဲလူမှုပြောတဲ့စကားတောင်ပိုင်းစကားဟုတ်တောင်ပိုင်းစကားဆိုတာနည်းနည်းအတန်ပြောတာပေါ့မဟုတ်ဘူးသူကနားလဲပါတောင်ပိုင်းစကားပေါ့အဲ့တော့ရခိုင်ပြည်မှာမြောက်ပိုင်းနဲ့တောင်ပိုင်းဖြစ်နေမြောက်ပိုင်းမှာစစ်ပွဲတွေဖြစ်နေရခိုင်ပြည်ထဲမှာမြောက်ပိုင်းမှာပြည်သူတွေကပြေးနေစားစရာတွေကမရှိဘူးဘဝတွေကပြတ်နေဘယ်တော့လက်နဲ့ကြီးရောက်လာမှန်းမသိဘာဖြစ်လို့တောင်ပိုင်းကလူတွေကမြောက်ပိုင်းကမဲမပေးရလို့ရှိရင်ငါတို့မပေးဘူးဆိုပြီးတော့တောင်ပိုင်းသားတွေကဘာဖြစ်လို့ဒီလောက်မဲပေးကြီးနေတာအဲ့ဒီလူတွေအပေါ်မှာရောကိုထက်လူဘာထက်ပြောခြင်းလဲရခိုင်ဆိုတာမြောက်ပိုင်းတောင်ပိုင်းခွဲစရာလို့လားရခိုင်ကရခိုင်မဟုတ်ဘူးလားကျွန်တော်တို့ရန်ကုန်သားမန္တလေးသားလို့ပဲကျွန်တော်တို့ကပညာအားနည်းနေကြတယ်ပညာအားနည်းနေတော့ဘလုံးကန်ရင်တော့ဗျာကိုလူမျိုးတူဘာသာတူဘလုံးကန်တော့ကိုရက်ွက်ကိုနိုင်ကျင်တာဟုတ်ကဲ့အဲ့လိုပညာအားနည်းတဲ့ပြိုင်ဆိုင်မှုကရှိနေသေးတယ်ဒါမဲ့ဟိုတချင်ချင်းမှာတော့ဒါတွေအလုပ်အဆင်ပြေသွားမှာပါဟုတ်ကဲ့အဲ့တော့ကိုထဲလူကိုဒီနေ့ကတော့ဒီလောက်နဲ့ရမယ်ဘာဖြစ်လို့ဆိုတော့ကိုထဲလူနဲ့တည်တယ်ကျွန်တော်လည်းအလုပ်ကပြန်လာမှကြတယ်ကျေးဇူးအများကြီးတင်တယ်ကျေးဇူးအများကြီးတင်တယ်ဆိုတာကျွန်တော်တို့ကရှင်းရှင်းလင်းလင်းဖြစ်ဖို့လိုတယ်ရှင်းရှင်းလင်းလင်းဖြစ်ဖို့ဆိုတော့ကျွန်တော်တို့လူငယ်တွေကသမိုင်းကိုသိရောသိရမယ်အမှန်တရားကိုမျက်ကိုမျက်လို့ရမယ်ချစ်ကိုချစ်ရမယ်အမှန်တရားနဲ့အိပ်ရမယ်အမှန်တရားနဲ့နေရမယ်ဟုတ်တယ်မလားအဲ့ဒါဖျောက်လေးကျင်းရမှာလေ့ကျင့်ရမယ်အဲ့ဒါကြောင့်မလို့ကိုထင်းလူအခုလိုပြောပေးတာကျေးဇူးတင်တယ်နောက်တစ်ချက်ကတော့နောက်ဆုံးကျေးဇူးတင်တာတော့ကျွန်တော်တို့ရခိုင်လိုပြောပေးတာကျွန်တော်ဗမာလိုကျွန်တော်နည်းနည်းနားလည်လိုက်တာကဥနောက်ကိုအသုံးချဥနောက်မှာအခုကြီးပဲဖြစ်ရင်သူများလာထဲ့တာငါခံရမယ်အဲ့ဒီအတွက်ရခိုင်တိုင်းရင်းသားတွေတိတိကျကျစဉ်းစားကြပါနောက်တစ်ချက်ကတော့ကျွန်တော်တို့ရိုဟင်ဂျာတွေတိတိကျကျစဉ်းစားကြဒီဒေတာဒီရမှာခင်ဗျားတို့ပဲနေရမှာဘယ်ကောင်မှလာမနေဘူးလာနေတဲ့ကောင်တွေကျွန်တော်တို့ပြည်တော်သူတို့လည်းလုပ်ပေးနေတာဟုတ်ကဲ့အဲ့တော့ကိုထွေးလူကိုထပ်ပြီးတော့ပြောပါမယ်ကျေးဇူးအများကြီးတင်ပါတယ်ကိုထွေးလူနဲ့ကျွန်တော်နဲ့ထပ်ပြီးတော့တွေ့ကြရတယ်ရှိသေးပါတယ်မေးကြရတယ်ရှိသေးပါတယ်အကယ်၍ကျွန်တော်မေးတာတပြိုးဖြစ်တဲ့ဆိုလို့ရှိရင်ကိုထွေးလူကျွန်တော်ပုံမလေးလေးပြောလို့ရပါတယ်လူတွေရှေ့မှာနေပြောလို့ရပါတယ်ကျွန်တော်တို့ကြားထဲမှာအမုန်းတရားမရှိပါဘူးအမှန်တရားအတွက်ပဲကျွန်တော်တို့အလုပ်လုပ်နေကြတာပါကျေးဇူးအများကြီးတင်ပါတယ် Thank you ကျေးဇူးတင်တယ်နော်ဟုတ်ကဲ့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 ဗျာအားလုံး